ခုပြောပြပေးသွားမယ့်ပုံမြင်လေးကတော့ကြောက်ခဲ့တယ်လေတားမိုင်မယ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်။ဟိုးရှိရှိတုန်းကတထေးကြီးတူမှာတားယောက်ျားလေးတွေရှိတဲ့။အဲ့ဒီတထေးကြီးက"အိုမင်းမဆန့်ရှိလို့၊တွားကကျိုး၊ဆန်ကဖြူ၊နားကထိုင်း၊ခါးကကိုင်းဖြစ်ယုံတာမကပဲနဲ့ခဏခဏဖြားလိုက်နာလိုက်ဖြစ်နေတော့တေတော့မှာပဲလို့ထင်တာနဲ့တားတွေကိုခေါ်ပြီးလူကြီးဆောင်ရာရှိမှလယ်ရီ၊ရှာရီ၊ရွှေငွေပစ္စည်းတွေကိုအမွေအဖြစ်နဲ့ခွဲဝေပေးလိုက်တဲ့။ဒါပေမဲ့လည်းတထေးအိုကြီးကအင်မတန်အသက်ပြင်းပါတယ်။သေကံမရောက်တတ်မပြောင်းဆိုသလိုဖြားတာဖြားတယ်၊နာတာနာတယ်၊မသေးပါဘူးတဲ့။တစ်နှစ်ကုန်တစ်နှစ်ကူးပေမဲ့မသေးဘူးဆိုတဲ့ဆွဲကအသက်ရှင်နေတာပါတဲ့။အဲ့လိုအသက်ရှင်လေးသူ့ခင်ဗျာဒုက္ခရောက်လေပေါ့။အိုလို့မင်းလို့ဒုက္ခရောက်တာကတစ်မျိုး၊ဖြားနာလို့ဒုက္ခရောက်တာကတစ်မျိုး။သားတွေကမတထာလို့ညိုညင်ကျိန်ဆဲတာကိုခံရတဲ့အတွက်ဒုက္ခရောက်တာကတမျိုးနဲ့သူခင်မမတေကန်နီးမအတော့ကိုပင်ပန်းဆင်းရဲနေရရှာပါတယ်ဟိုးရင်နှုံးကတော့အမွေမရသေးလို့သားတွေကမျက်နှာလိုချွေးရနဲ့အဖေအိုကြီးကိုသုတ်ထက်ငါတအောင်လှုပ်ကြွေးပြူစုကြပါတယ်အခုအမွေရပြီပြီဆိုတော့အဖေအိုကြီးကိုခရုမစိုက်ကြတော့ပါဘူးမြ мян သိရင်မြ мян အေးမှပဲလို့အောက်မိပြီအသက်ရှင်နေတာကိုပဲမနာလို့ဖြစ်နေတဲ့အတွက်ညိုညင်ကျိန်ဆဲကြပါတည်းတနေ့ကျတော့တထေးဟိုကြီးစီကိုမိတ်ဆွေဟောင်းတယောက်ကတာချောင်းမာချောင်းတရင်မေးရင်ရောက်လာတော့တယ်သူတို့နှစ်ဦးတွေ့ကြတဲ့အခါမှာတော့ရှေးဟောင်းနောက်ပြစ်စကားတွေမျက်ရည်ရှက်ရည်ပြောကြတော့တာပေါ့ဒီလိုပြောနေရင်းနဲ့ပဲတထေးဟိုကြီးကသူ့ရဲ့သားတွေကိုအမွေခွဲပေးပြီးတဲ့အကြောင်းသားတွေကမတထားလို့ညဉ့်ညင်ချိန်ဆတဲ့အကြောင်းတွေကိုအသေးနာနာရှိရနဲ့ထုတ်ပြောပြရတာပေါ့ဒီတော့အဲ့ဒီမိတ်ဆွေလဲစိတ်မကောင်းဖြစ်မိတာပေါ့ကွယ်အဲ့ဒါကြောင့်အကြံထုတ်လိုက်ပါဦးမယ်အကြံရတဲ့အခါအကူအညီပေးပါမယ်လို့မှာကြပြီးပြန်သွားတော့တယ်ရှက်အနေငယ်ကြတော့အဲ့ဒီမိတ်ဆွေဟာတထေးဟိုကြီးအိမ်ကိုလှဲစီပြီးရောက်လာခဲ့ပြန်တယ်ရောက်လာတဲ့ဆိုရင်ပဲကြောက်ခဲနဲ့တလဲတွေအပြည့်ထည့်ထားတဲ့အိတ်ကြီးတွေကိုထမ်းချလာပြီးတထေးအိုကြီးရဲ့အိမ်သားမှာထားတဲ့။ထားပြီးတော့ဟောရီလိုမျိုးပြောလိုက်တယ်။ကဲတထေးကြီးကျွန်တော်လာတဲ့တရင်ကိုတထေးကြီးရဲ့သားတွေကြားကြပါလိမ့်မယ်။ကြားရင်မင်းမြန်စုံလန်းကြလိမ့်မယ်။အဲ့ဒီအခါတထေးကြီးကဟန်လောက်တက်ဖို့အရေးကြီးတယ်။ဟုတ်ရဲ့လား။အခုကျွန်တော်လာတာကတထေးကြီးရဲ့အကျွေးတွေကိုစက်ဖို့လာတာပါလို့ပြောပါ။ဟောရီကြောက်ခဲတလဲအိတ်တွေကိုတော့ငွေအိတ်တွေပါလို့ပြောပြပါဒီတော့တထေးကြီးမှာငွေတွေအများကြီးရှိသေးတယ်လို့မှတ်ကြလိုက်မယ်အဲ့ဒီအခါတထေးကြီးရဲ့သားတွေကတထေးကြီးကိုဂရုစိုက်ကြလိုက်မယ်ဒါပေမဲ့အိတ်ကြီးတွေကိုတော့မကင်စင်နဲ့နော်လုံလုံချုံချုံတိမ့်ထားပါကဲကျွန်တော်သွားလိုက်ပါအောင်မယ်လို့ပြောပြီးပြောပြောဆူဆူနဲ့လှန်စီပြီးပြန်သွားပါလေရောတဲ့အဲ့ဒီနေ့မှာပဲတထေးကြီးရဲ့သားမိုက်တွေဟာတရင်ကြားကြတော့တာပေါ့တထေးအိုကြီးရဲ့အိတ်ခန်းထဲမှာငွေအိတ်ကြီးတွေရောက်နေတယ်လို့ကြားတော့အဲ့ဒီသားလုတ်တဲ့သူတွေဟာတရေတမျှမျှကြပြီးတထေးအိုကြီးကိုမျက်နှာလှုပ်ကြပြန်တာပေါ့အချိုတမျိုးအချင်တမျိုးအပူတမျိုးအေးတမျိုးစားစရာတောက်စရာတွေကိုကြိုကြိုဆဆချက်ပြုတ်ကြပြီးပွဲကြီးပွဲငယ်နဲ့ကျွေးကြတိုက်ကြပြုစုကြတော့တဲ့အဲ့ဒီလိုနဲ့အဖိုးအိုကြီးကအသက်ရှည်သွားလိုက်တာမိစကုံစီခန်းသလိုနောက်ဆုံးမတက်နိုင်တော့မှသာတေရှာရတဲ့အဖိုးအိုကြီးလဲတေရောတစ်ချိန်လုံးမျက်စောင်းထိုးနေကြတဲ့သူ့သားတွေကသူ့ထက်ကအရင်ဦးအောင်အလူအရနဲ့အိတ်ခန်းထဲကိုပြေးဝင်ပြီးအိတ်ကြီးတွေကိုဖွင့်လိုက်ကြတာအထဲမှာဘာတွေတွေ့ရလဲဆိုတော့ကြောက်ခဲနဲ့တဲတွေကြီးပါပဲတဲ့ပုံမြင်လေးကတော့ဒါပါပဲကွယ်